ကျမယုံကြည်ဌာနရဲ့ဧပြီလ16ရက်နေ့မနက်ပိုင်းထုတ်ပြန်တဲ့ COVID-19 ရောဂါတစ်ခွဲအတည်ပြုလူနာ12ယောက်စီးရင်မှာပါဝင်လာတဲ့အကြောင်းအဆိုတော်ညီသားကဒီပူပီကိုပြောဆိုပါတယ်။မလ29ရက်နေ့ကရှစ်မိုင်နာကဖះကြောင်းတစ်ခုမှာလိုက်အစီအစဉ်မှာပိုးသွေးလူနာနဲ့ထိသွေးခဲ့တဲ့အဆိုတော်ညီသားဟာသူ့ရဲ့တစ်ခွဲနမူနာကိုပေးပို့စစ်ဆင်ပြီးတဲ့နောက်ပိုးသွေးရှိခဲ့တာပါ။ live အစီအစဉ်မှာအမှုပညာရှင်တို့ပါပြီးလက်တလုံးမှာတော့တရုတ်ဆောင်ဦးဖြစ်တဲ့တေရွတ်ရှင်းတန်းကလည်းစစ်ဆင်မှုခံယူထားပြီးဒီကနေ့တခွဲအဖြစ်မှာငကရေဖြစ်ခဲ့တယ်လို့သူ့ရဲ့လူမှုကွန်ရက်စာမျက်နှာပေါ်မှာဖော်ပြထားပါတယ်။အဆိုတော်ညီသားဟာဧပြီလ1ရက်နေ့ကနေ10ရက်နေ့အထိဖျားခဲ့တဲ့အတွက်အိမ်မှာ home stay နေနေရကနေကျန်းမာရေးကွန်ကြီးဌာနကိုအကြောင်းကြားပြီးတဲ့နောက်ဧပြီလ14ရက်နေ့ကစပြီးအင်းစိန်ဆေးရုံမှာစောက်ကြည့်လူနာအဖြစ်တက်ရောက်ခဲ့ကြောင်းအခုလက်ရှိမှာတော့ဝေဘာကီဆေးရုံကိုလွှဲပြောင်းပြီးဆေးကုသမှုခံယူနေတဲ့ကြောင်းလက်ရှိမှာကျန်းမာရေးအခြေအနေကောင်းမွန်နေတယ်လို့သိရပါတယ်။COVID-19 ရောဂါတခွဲအတည်ပြုလူနာ85ဦးရှိပြီးတခွဲအတည်ပြုလူနာ11ဦးကိုသက်ဆိုင်ရာဆေးရုံတွေကိုလွှဲပို့ကုသပေးသွားမယ်လို့ကျန်းမာရေးနဲ့အကသာဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ခင်ဗျာ။ကုန်ပစ္စည်းတွေကိုဈေးတင်ရောင်းချရင်အရေးယူမယ်ဆိုပြီးနိုင်ငံတော်ကနေထုတ်ပြန်ထားပါတယ်။ဒါပေမဲ့အခုရပိုင်အတွင်းအပြင်မထွက်ကြပဲနေအိမ်အတွင်းမှာပဲနေရဖို့ညွှန်ကြားထားတာရှိသလိုဈေးတွေကိုလည်းယာယီပိတ်ထားရပါတယ်။ဒါပေမဲ့ကားကားတွေနှစ်ဆတက်သွားပြီးကုန်စည်စစ်မှုကဟန်ချက်မကြီးဖြစ်သွားတာကြောင့်ဝယ်လိုအားများလာပြီးရောင်းလိုအားနည်းလာတာနဲ့အတူတချို့ဈေးနှုန်းတွေကလည်းဒီကာလတွေမှာလိုက်တက်နေတယ်လို့ဘကုမျိုးခံတဦးကပြောပါတယ်။စီစဉ်1လီတာတဘူးဆိုလို့ရှိရင်ကျွန်တော်အရင်1600ဝယ်ရတယ်။အခုကျွန်တော် 1850 ဝယ်ရတဲ့အခြေအနေတွေဖြစ်လာတယ်။ဆန်ဆိုလို့ရှိရင်ကျွန်တော်တို့အခြေခံလူဒနာစတဲ့ဆန်ဆိုလို့ရှိရင်ကျွန်တော် 2100 နေပြီးတော့ 2600 အထိရှိတယ်။ဒါပေမဲ့အဲ့ဒီစံတွေကလည်းအခု3000ပတ်ဝန်းကျင်လောက်ထိကိုခုန်တက်လာပြီးတွေ့ရတယ်။အဲ့ဒါစားတော့ကုန်ပြီပေါ့။စားတော့ကုန်ပြီပေါ့။နောက်တစ်ခါ CBC တွေဆိုလို့ရှိရင်ကျွန်တော်တို့ဒီမှာရှေ့သမားတိုက်ပွဲဝင်နေတဲ့ volunteer တွေအတွက်ကျွန်တော်လက်ရည်တို့ mask ကိုဝယ်ရခါမှာ mask ကတော့အခုမှနည်းနည်းပါပါတော့ကျွန်တော်တို့လေးဈေးကိုထိမ့်သိမ့်နိုင်တာတွေ့ရတယ်။ဒါပေမဲ့ rubber လက်ရည်တွေကလည်းပတ်သက်လို့ရှိရင်တော့သူကဈေးတွေအဆမတန်မြင့်လာပြီကျွန်တော်တွေ့ရတယ်။ဥပမာကျွန်တော်တို့လွန်ခဲ့တဲ့တစ်ပတ်လောက်ကကျွန်တော်တို့လက်တစ်ဖောက်ကိုကျွန်တော်တို့9000နဲ့ဝယ်ရတယ်။200လောက်ကြာတဲ့ခါက9000ဖြစ်ရတယ်။အခုဆိုရင် 1000 လောက်တိဖြစ်လာတယ်။အဲ့ဒီလိုဖြစ်မှာဆိုလို့ကိုဗစ်နဲ့ပတ်သက်တဲ့ဆက်ဆက်ပစ္စည်းတွေဈေးဝါးတွေနဲ့အခြေခံစားသောက်ကုန်တွေကိုနိုင်ငံတော်ကနေအရေးကြီးကုန်စည်အဖြစ် AB တရက်နေ့ကလေးကသတ်မှတ်ထားပါတယ်။ဒါပေမဲ့ဘယ်ပစ္စည်းကိုဘယ်ဈေးထက်ပိုမြောင်းရဘူးဆိုတော့ maximum price ကိုတော့တတ်မှတ်ဖို့လိုနေပါသေးတယ်။တတ်မှတ်ပြီးရင်တော့တိုင်ကြားတဲ့လူကလည်းတိုင်ကြမယ်။ဈေးနှုန်းတတ်မှတ်ချက်ထက်ပိုရောင်းနေမယ်ဆိုရင်ပုံမှန်ငားနဲ့အရေးယူသွားမယ်လို့စားသုံးသူရေးရာတာဝန်ရှိသူကပြောပါတယ်။လက်တလုံးမှာတော့ stay at home ကာလဖြစ်တဲ့အတွက်ဒီကာလကြော်ပြတာနဲ့ဈေးနှုန်းတွေလည်းပြန်ကျလာနိုင်တယ်လို့အလွန်အမင်းဈေးတင်ရောင်းရင်လည်းသက်ဆိုင်ရာထွေအုပ်ရုံးတွေမှာတိုင်ကြားနိုင်တယ်လို့လည်းဆိုပါတယ်။ထိုင်ကြီးတွေကလည်းကျွန်တော်တို့အခု one ဟို stay at home ကာလမှာတို့ရက်လိုက်တာရှိတယ်မပို့တော့ဘူးမပို့တော့တော့ပစ္စည်းလာယူဖို့ကြောက်လဲသူကယောဂါတွေပါရင်လည်းအခုကလည်းဟိုဝင်ထွက်တွေမရှိတော့ဒီပုံမှာပစ္စည်းပြက်လက်မှုပုံမှာလက်ကျန်ပစ္စည်းကိုဈေးတင်ရောင်းနေတဲ့အနေအထားဖြစ်ပါတယ်ဒီပုံမှာတော့အခုဒီကာလလေးကြော်သွားပြီအခုတက်မှတ်ထားတဲ့ stay at home ကာလကြော်သွားပြီဆိုရင်တော့ဈေးနှုန်းပြန်ကျနိုင်ပါတယ်ဒီပုံမှာကုန်စည်စည်းစိမ်မှုကပုံမှန်တိုင်းပြန်ဖြစ်လာမယ်သဘောဖြစ်ပါတယ်ဒီကာလမှာတော့နည်းနည်းလေးတော့ဒါအခက်အခဲအကျက်တဲရှိပါတယ်ဒါပေမဲ့လုံလုံကျွတ်ဖြစ်လာတယ်ဆိုရင်တော့ခုနပြောတယ်ကျွန်တော်တို့ရဲ့ဟိုသတင်းပေးတိုင်ကြားရေးကော်မတီလည်းရှိတယ်ခုနနေနေမြေဒီမှာရှိတယ်ကျွန်တော်တို့တက်ဆိုင်ရာဟိုဟိုပါဘောနော်တိုင်ကြားလို့ရတဲ့ KIO ချုပ်ရုံးမှုတွေကျွန်တော်တို့ဌာနတွေရှိပါတယ်အဲ့ဒီပုံမှာတော့ကျွန်တော်တို့က KIO ဒေတာအာဏာပိုင်နဲ့ညှိနှိုင်းပြီးတော့ကျွန်တော်ဆောင်ရွက်တော့အောင်ပါဘကုတ်တိုင်းအတွင်းမှာလည်းအခြေခံစားသောက်ကုန်နဲ့ဆေးဝါးပစ္စည်းတွေဈေးတင်ရောင်းချမှုနဲ့ပတ်သက်ပြီးတိုင်ကြားလာပါကအရေးယူဖို့အတွက်ဘကုတ်တိုင်း CBA ဝန်ကြီးဦးဆောင်ပြီးတိုင်းရဲတပ်ဖွဲ့မှုထွေအုပ်ဥပဒေချုပ်ပြန်ဆန်းတဲ့စားသုံးသူရေးရာဦးစီးဌာနကတိုင်းအဆင့်အကြီးအကဲတွေနဲ့ဖွဲ့စည်းထားပါတယ်ကျွန်တော်အောင်ဆုံးမှုပါရန်ကုန်မြို့နယ်ပြည်သူတွေကိုအကြံပေးရဆေးအတွင်အိမ်ထဲမှာပဲနေဖို့အစိုးရဖွဲ့ကညွှန်ကြားထားပါတယ်မဖြစ်မနေဈေးထွက်ဝယ်ရမယ့်ကိစ္စမျိုးတွေမှာလည်းတိမ်တယောက်သာထွက်ဖို့နဲ့လူစုလူဝေးမပြုလုပ်ဖို့စားသောက်ဆိုင်တွေနဲ့ဈေးတွေကိုပါပါဆယ်ရောင်းဖို့ညွှန်ကြားထားပါတယ်ဒီလိုနေထိုင်ဖို့ညွှန်ကြားထားပေမဲ့ရန်ကုန်မြို့နယ်ပြည်သူတွေအနေနဲ့လိုက်နာမှုအားနည်းနေပါတယ်ဒါအပြင်မျိုးနယ်အုပ်ချုပ်ရေးမှုနဲ့ရက်ကွက်အုပ်ချုပ်ရေးမှုတွေအနေနဲ့လည်းလက်ရှိ COVID-19 ရောဂါထိန်းချုပ်ရေးကာလမှာသူတို့ရဲ့လုံဆောင်မှုတွေကလိုအပ်ချက်တွေရှိနေတယ်လို့သက်ဆိုင်ရာမျိုးနယ်အသီးသီးကလွှတ်တော်ကိုယ်စားလှယ်တွေကပြောပါတယ်။ဟိုသက်ဆိုင်ရာရက်ကွက်အုပ်ချုပ်ရေးမှုတွေရဲ့ဒီဆောင်ရွက်မှုကအဓိကကျပါတယ်။ကျွန်တော်တို့ဘာဖြစ်လို့လဲဆိုတော့ဒီရောဂါဒီထိန်းချုပ်တုံ့ပြန်ရေးကော်မတီကဒီမျိုးနယ်အစင်ဖွဲ့စည်းထားတာရှိတယ်။အဲ့ဒီမှာအုပ်ချုပ်ရေးမှုမျိုးနယ်အုပ်ချုပ်ရေးမှုဥက္ကဋ္ဌရဲတပ်ဖွဲ့မှုက
တွင်းမှုဖြစ်ပြီးတော့ကျွန်တော်တို့ကျမ်းမာရေးဟိုမြို့နယ်ကျမ်းမာရေးဦးစီးမှုပေါ့ TMO ကတော့တွဲဖက်တွင်းမှုဖြစ်တယ်ပေါ့အဲ့တော့မြို့နယ်ကော်မတီအနေနဲ့ဒီဟာကိုတိတိချာချာကျွန်တော်တို့ဟိုဟာကိုညွှန်ကြားပေးဖို့လိုတယ်ရက်ကွက်အုပ်ချုပ်ရေးမှုတွေရက်ကွက်အုပ်ချုပ်ရေးမှုတွေကလည်းတိတိချာစစ်စစ်ဆက်ဆက်ဆောင်ရွက်ပေးဖို့လိုမယ်လို့ကျွန်တော်တို့ကမြင်နေတယ်ဗျရက်ကွက်အုပ်ချုပ်ရေးမှုတွေအနေနဲ့မိမိတို့တာဝန်ယူထားရတဲ့ရက်ကွက်တွေအတွင်းကဈေးဆိုင်တွေစတောက်ဆိုင်တွေအနေနဲ့ကျမရေးနဲ့အကစားဝန်ကြီးဌာနရဲ့လမ်းညွှန်ချက်တွေကိုလိုက်နာမှုရှိမရှိစစ်ဆေးတဲ့နေရာမှာလည်းအရန်အားနဲ့နေတယ်လို့ဝေဖန်ထောက်ပြတာတွေရှိနေပါတယ်။အထုနေရာတွေမှာစီကားနေတော့မယ်။အထူးသဖြင့်ဈေးတွေရှိတဲ့နေရာပေါ့။အမရဲ့မဲဆန္ဒနယ်မြေဘက်မှာဆိုလို့ရှိလို့ရှင်စင်းနေဈေးပေါ့။ညနေပိုင်းနဲ့မနက်ပိုင်းမှာအပုံမှန်ပဲအရင်တုန်းက COVID-19 ပေါ့နော်ပိုးမတွေ့ခင်ကပုံစံအတိုင်းပဲဝေကြချမ်းသာသွားကြလာကြတော့မြင်နေရအုပ်ချုပ်ရေးပိုင်းမှာတော့အဆင်ပြေသွားမယ်ဆိုလို့ရှိရင်ရက်သေးအုပ်ချုပ်ရေးမှုတွေရဲ့တာဝန်ပဲသူတို့ကိုမြို့နယ်အုပ်ချုပ်ရေးမှုကပြန်ပြီးတော့မှညွှန်ကြားထားရင်အဲ့ညွှန်ကြားစာအတိုင်းကိုလိုက်နာမှုရှိမရှိကိုသူတို့ကပတ်ပြီးကြည့်နေရမှာကြည့်နေပြီးတော့မှသူတို့ကတေချာထိန်းချုပ်အောင်ကိုရင်အပိုင်ပေါ့ကိုရထားတဲ့ရက်ကွက်နေရာလေးကိုရောဂါမဖြစ်ပွားအောင်လို့ကိုကတာဝန်ရှိတယ်ဧပြီလ15ရက်နေ့မနက်ပိုင်းတည်းမြို့နယ်ချို့ကဈေးတွေမှာအရင်လိုပုံမှန်တိုင်းရောင်းချနေကြပြီးဈေးဝယ်သူတွေနဲ့စီကားနေပါတယ်။ဒါ့ပြင်ဈေးတွေအတွင်းကရောင်းချနေတဲ့စားတောက်ဆိုင်တွေမှာလည်းလူစုလူဝေးနဲ့စားတောက်နေကြတာမျိုးတွေရှိနေပါတယ်။အဲ့ဒါမျိုးတွေကိုသက်ဆိုင်ရာရက်ွက်အသီးသီးကအုပ်ချုပ်ရေးမှုတွေအနေနဲ့တားမြစ်တာကတော့အားနည်းနေပါတယ်။ကျွန်တော်ကတော့ကြော်စီရပါခင်ဗျာ။ COVID ရောဂါပိုးကာကွယ်ရေးအနေနဲ့ပြည်နယ်နဲ့တိုင်းဒေသကြီးတွေကမြို့ဝင်မြို့ထွက်ဒေသမှာကျန်းမာရေးအရာကိုပူချိန်တိုင်တာတွေကားတွေကိုပုတ်သက်စေဖြန့်တာတွေလှုပ်ဆောင်နေပြီးတော့မှာလဲဧပြီလ14ရက်နေ့ကစတင်လှုပ်ဆောင်ခဲ့ပါတယ်။ဒီနေ့ထူးထူးခြားတော့ကျွန်တော်တို့စစ်တလောက်ကတော့အဖျားကွက်ခန္ဓာကိုယ်အပူချိန်တရားတဲ့ကြော်တဲ့ပုံကမတွေ့သေးပါဘူးခင်ဗျ။အဲ့ဒီအပြင်ကျွန်တော်တို့ဒီလုံချုံရေးအဖွဲ့ကကြတော့ကျွန်တော်ကြည့်နေတဲ့အချိန်လေးမှပဲပေါ့နော်။သူတို့ရန်ကုန်ဘက်ကပြန်လာတဲ့လူပုဂ္ဂိုလ်နဲ့နိုင်ငံသားတွေကိုသူတို့ပို့ပြီးတော့စနစ်တကျဆောင်ရွက်နေတာကိုတွေ့ရပါတယ်ခင်ဗျ။နေပြီးတော့နေပြီးတော့အမြန်လမ်းစီလမ်းဆောင်ကိကျင်းလာတောင်ကျူနေပြီးတော့အမြန်လမ်းကိတက်ကုန်းကိတာဝုထိကိနဲ့တက်ကုန်းကင်းတာပင်လောင်လမ်းခွဲကိတွေကနေကုန်းစီတည်ယူပို့ဆောင်မှုတွေနဲ့ခရီးသည်ဝင်ရောက်မှုတွေရှိနေတာပါအခုလိုစစ်ဆေးမှုတွေပြုလုပ်တဲ့အပေါ်ကတော့ခေါလာဟာလာတည်င်းတွေလည်းထွက်ပေါ်ခဲ့ပါတယ်ကျွန်တော်တို့နောက်ဆုံးတချို့ကျွန်တော်တို့နားထဲမှာတာကြတာဒီမှာကွာတွေကိုလော်လောင်းချလာလို့ကွာတွေနှုတ်တာဆိုလို့ပုံစံမျိုးဆိုတော့အမလူတွေတချို့တော့ပြန်တော့လှည့်သွားကြတာတချို့ကကွာတွေလုံးမအပူချိန်တရားကျော်မှဟာဆေးရုံမသွားနေရတဲ့ပုံစံမျိုးဆိုဒီတော့နေပြီးတော့တော့မဝင်တော့ဘူးသူတို့ကပြန်လှည့်ကုန်ကြတာကျွန်တော်တို့အခုကျွန်တော်ဒီမှာစစ်ဆေးတဲ့အချိန်မှာတော့တချို့ကနှစ်သုံးသီးပြန်လှည့်သွားကြတာနေပြီးတော့မြို့ထဲမှာတော့ကိုဗစ်ရောဂါပိုးကာကွယ်နိုင်ဖို့အတွက်ပရိုက်တာအသင်းတွေနဲ့အစိုးရကပိုးသက်ဆေးဖြန့်တာတွေဈေးတွေမှာမတ်ဝင်ငှတာတွေနိုင်ငံရေးပါတီတွေကလည်းအသိပညာပေးဟောပြောတာတွေကိုလှုပ်ဆောင်နေတာကိုတွေ့ရပါတယ်ကျွန်တော်အောင်ကိုကိုလည်းနေပြည်တော်သတင်းပေးဖို့ထားတာပါမေလာတရနေ့ကနေဒီနှစ်ကုန်အထိကမ္ဘာအစင်းရဲဆုံးနိုင်ငံတွေရဲ့ကျွေးမီပြန်ပေးဆက်မှုကိုခိတဆိုင်ငံ့ပေးဖို့ G20 နိုင်ငံဗန္ဒာရေးအရာရှိတွေကဧပြီလ15ရက်နေ့မှာသဘောတူညီခဲ့ပါတယ်ကမ္ဘာအစင်းရဲဆုံးနိုင်ငံတွေထဲမှာအာဖရိကနိုင်ငံတွေဖြစ်တဲ့မိုဇမ်ဘက်လိုင်ဗီးရီးယားဘာကီနာဖာဆိုနဲ့ဆီယာလီယွန်တို့ပါဝင်ပါတယ် G20 အဖွဲ့ကပုဂ္ဂလိကကျွေးမီရှင်တွေကိုအခြေခံသတ်မှတ်ချက်နဲ့အဲ့ဒီအစီအစဉ်မှာပါဝင်ဖို့တိုက်တွန်းခဲ့တာပါအဲ့ဒီအစီအစဉ်ဟာကိုရိုနာဗိုင်းရပ်စ်ဖြစ်ချိန်ကမ္ဘာစီးပွားရေးကောင်းအောင်မြှင့်တင်ဖို့ကြိုးပမ်းမှုတစ်စိတ်တစ်ပိုင်းအဖြစ်လဲပါဝင်ပါတယ်ဥပန်းနဲ့မိတ်ဖက်နိုင်ငံတွေရခဲ့တဲ့သဘောတူညီချက်အပေါ်စွမ်းအင်ဝင်ကြီးတွေထောက်ခံတာကိုညှိနှိုးပြီး G20 ကစွမ်းအင်ဈေးကွက်တည်ငြိမ်ရေးကိုလှူလာနေတာပါဒီတည်းစီးပွားရေးမှာအခွန်ကိစ္စတွေလှုပ်ဆောင်နိုင်ဖို့ G20 အဖွဲ့ဟာစီးပွားရေးပူးပေါင်းဆောင်ရွက်မှုနဲ့ဖွံ့ဖြိုးရေးအဖွဲ့ OECD တခြားပတ်သက်သူတွေနဲ့လက်တွဲလှုပ်ဆောင်နေတယ်လို့လည်း Saudi Arabia ဗန္ဒာရေးဝန်ကြီးကထပ်လောင်းပြောဆိုခဲ့ပါတယ် Saudi Arabia ဟာဒီနေ့ G20 အစည်းအဝေးကိုလက်ခံကျင်းပတဲ့နိုင်ငံဖြစ်တယ်လို့လည်း Writer သတင်းမှာဖော်ပြပါတယ်ခင်ဗျာအစနေတဲ့ဟာအတတိကိုကွင်းလေလူသောမတ်ပါတီကိုခေါ်ယူဖို့ပေါင်43.5သန်းနဲ့ကမ်းလှမ်းမယ်လို့သိရပါတယ်။ဂါနာလေရွေးစင်ပါတီဟာအတလတီကိုမက်ထရစ်အသင်းမှာခြေစွမ်းပြနေပြီးစုစုပေါင်း35ပွဲအထိကစားထားပါတယ်။အီတလီသတင်းစာကိုရီးယားဒယ်လိုစပေါ့ရဲ့အဆိုအရအစနေတဲ့ဟာပါတီအတွက်ပေါင်43.5သန်းနဲ့လာမယ့်နွေရာသီအပြောင်းအရွှေ့မှာကမ်းလှမ်းမှာဖြစ်တယ်လို့ဖော်ပြပါတယ်။အစနေနီးပြအာဒီတာဟာအသင်းရဲ့ကွင်းလေပိုင်းကိုတောင့်တင်းမှုရှိစေဖို့အတွက်ပါတီကိုခေါ်ယူဖို့လုံအပ်နေတယ်လို့ဆိုပါတယ်။တောမက်ပါတီဟာအတလတီကိုအသင်းနဲ့3နှစ်စာချုပ်တန်းကျန်ရှိနေသေးတယ်လို့လည်းသိရပါပါတယ်ခင်ဗျာ။